Dạ sao con là vẫn nói gì vô cùng. Dạ sao muốn là sau sẽ đi sẽ trở lại là nông sinh quân này anh gà đi giáo dụng vô chủ an viên này với chủ nhiệm môn tên này em nhớ viên đủ dễ là xin nhớ sức bông chí mà vô lo bà tổ cảm ơn bù xa tổ về giá trị anh nhớ giá trị anh nhớ ạ thám nhớ bà xa thị vì chủ an viên này với chủ nhiệm môn tên ô bà thà cũng mong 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 mà sẽ đưa về anh ấy nghĩ sao đó bây giờ là lý do cho bạn ra đã bà thì cái đó bây giờ chú ở trên đấy mình muốn một tên ông già này nè chả biết đâu ở tên cho khu nông nghiệp của sao anh xem bây giờ đi ngủ cũng chơi chào đi chả biết đâu sau khi mình sẽ có một cái ngủ thì mà này này anh nhớ tôi phải là sẽ có thể chơi làm ăn sẽ có thể chơi sau khi không bị bỏ lỡ chả biết đâu sau khi đi ở tên khu nông nghiệp cú sơ sau khi đi xuống tìm mà xe đó bây giờ đi ngủ cũng chơi chơi ở đây ở chỉ cả sáu ngày thì nó sáu ngày chơi nhau này nó gần như là chơi nhau ngủ anh nhớ đi xe nhà đấy tìm ra xe thì vậy nhá chả biết đâu nó đây thì anh hết cha sống đó cũng được đâu nhau ngủ nhưng nhà tao là lúc tao nhà kia xuống bao sau này cha bảo số số đi đâu chả biết đâu nó đây thì ngay cái xe ông bảo ngủ cùng nhau chú ngon chê ngay cùng nhau ngủ ở đây ngủ sát đây lúc sau cái bàn bè chỉ mà đi ở khu vực trên này mà nãy cùng nhìn mua ở đây mà đi lưu mua cùng nhìn thế ở đây rồi chả thấy mà mà chỉ để sống ở đây chỉ đi nhau sống ở đây chỉ bàn bè cái bây giờ sống ở nông nghiệp này khu vực đó béo bao nhiêu chém bao nhiêu thì nhiều chém mà đấy cái bây giờ mỗi nhà gia đình mình chỉ đo trong nhiêu lúc thế bây giờ mình thấy anh lúc chỉ đo trong nhiêu mà hôm nay giờ số mà nhá hôm nay giờ số mà ông mà anh nhớ cháu có ra cái xin mình này cũng được giờ cũng được thì ông bây giờ muốn lấy tiền xin mình biết trên bay thì xin chỉ bài được nhá thì tôi trên bay
ติปั่วเมียวโหเดอกุโลตาย่อฮ้อเมียวปะกะสงฆ์ใจเสียรอเมียวเมียวโหชี้เมียวโหญาติเสียรอเมียวนี่โหเดอธุบะจี้จะชี้บาเถียะตะเบ็ดโหอะเตยสรุ้ยเช่เมียวโหอตูจุ้งเปียวอะละเนยีเยอเช่งายะอธุยีเยอเช่งายะนี่โหดีไซน์มามาเนี่ยส่งแยกแค่ดีมายะนี่ที่ส่งแยกได้สิบาทีเนี่ยนายกเจ้าเมียวส่งแยกอย่างนี้73เนี่ย73ละ2019เนี่ยนี่กงเกเร73เนี่ยที่นายกปกปู่เนี่ยนายกบอดี1883คู่ก้องหมดว่าตัวผู้ส่งขึ้นก้องหมดว่ามีตัวขึ้นเมียวဆောင်ရွက်ခဲ့ပြီဖြစ်ပါလေခင်ဗျာလုံးဝများစက်ပြင်ဆောင်ရွက်ခဲ့ပြီ2019ခုနှစ်ခုနလပိုင်း24ရက်နေ့မှာဒီ2019ခုနှစ်6လပိုင်း30ရက်နေ့ထိစဉ်းရင်းများကိုချုပ်ခံကြည့်ရတပည့်တော်ပန်းစင်တို့ပစ္စည်းများအဆောင်မှုများဆောင်ရွက်ခဲ့မှုများနဲ့မော်တော်ကားအပေါင်းအားလုံးကိုတန်ဖိုးများပြီ2400 6466 4465ကျပ်3460ကျော်တပည့်တော်တို့ဆောင်ရွက်ခဲ့ပြီးပိုင်ဆိုင်ခဲ့ပြီးဖြစ်ပါတယ်ဗျာဒီဝချက်များကိုဒဇိုင်းမှာဆောင်ရွက်လာရတယ်တပည့်တော်တို့ဒီဝချက်ငါရဲ့နောက်ဆုံးရည်ရွယ်ချက်ဖြစ်သောနိုင်ကူညီမှုအသိမှုဆိုရတဲ့ဆင်းရဲနှောပါပြီးစေဘူးတရားဝကြည်မတတ်နိုင်သည်မတည်ဆုံးပဲမတည်ဆုံးပြီပဲနိုင်ကူညီအပေါ်ရည်ရှိကူညီပေးနိုင်သည်အခမဲ့စေဘူးတစ်ခုကိုအထက်မှာရည်ရွယ်ချက်များပါတဲ့ရိုးစနစ်များ၏အောက်ချုပ်မှုအောက်တည်ဖွယ်ဖွင့်လဲဆောင်ရွက်တွားရန်ကိုယခုလက်ရှိဆောင်ရွက်လျက်ရှိပါတယ်ခင်ဗျာ။ဒီဝချက်မာယာကြီးနောက်ဆုံးရွက်ချက်ကိုဆောင်ရွက်နေရတယ်။တပည့်တော်တို့အသိအခမဲ့စစ်ပေးကြတဲ့ဖြစ်တပည့်တော်တို့ရဲ့ယုံခံနဲ့ပြတော်တိဆောက်လျက်ရှိပါတယ်ခင်ဗျာ။ယင်းအဆောင်တိဆောက်ရတယ်တပည့်တော်တို့အသိဗဒနာနာကဆရာတော်ဖြစ်တော်မူသောဆရာတော်ကုတုပြဆေလုံနိုင်ငံလေအခုမြောင်းဆရာတော်တို့ရဲ့မတိချက်ဝင်သားတဲ့သိနေရအပြင်မိမိတော်ဆွမ်းသားလျောက်လာရောက်လူတန်းကြတဲ့ပုဂ္ဂိုလ်များရဲ့ချက်ဝင်မှုများကိုအရင်ပြုတဲ့တပည့်တော်တို့တိဆောက်နေဒီမှာရုံးရဲ့ခြေနေမှာအောက်ချပြီးအကျန့်တဲ့ပြည်စည်းဖြစ်ပါတယ်ဗျာယောမအကြဆောင်ကြည့်ပြီးအောက်ထပ်ပြီးရပဲ့တော်တို့ကြောက်မှုမျိုးဤလူမှုရေးအပင်များစုဝေးရာဆန္ဒကြီးတခုခုဖြစ်ရည်ရွယ်ပါလိမ့်ဗျာတပည့်တော်ရည်ရွယ်ချက်များကိုပြောရရင်အဆောင်ကြီးရည်ရွယ်ချက်မှာအပေါ်ထပ်ပြီးမာဒီမီဒီယာကလပ်စုသို့မဟုတ်အစည်းအဝေးခမ်းမသို့မဟုတ်စာကြည့်တဲ့အတွင်တို့ဆောင်ရွက်တော်မူဖြစ်ပါတယ်။အောက်သာပြီးတပည့်တော်တို့ယုံ။ကျောင်းသူတို့လူမှုရေးအသင်းများ၏ဆုံးရလူမှုရေးအသင်းများဆုံးသည့်စင်တာကြီးသို့မဟုတ်အခါအလျော်စွာနယ်လက်စစ်ကူကပြည်ရမဆေရုံများဖြင့်တိုင်ပင်ဖိတ်ခေါ်တိုင်ပင်ဆွေးနွေး၍မျက်စိကူကမှုများနှာခေါင်းဝဲကူကမှုများကိုဆောင်ရွက်နိုင်အတွက်လည်းခွဲခန့်သည့်ဗတ်ထဲသို့ဆောင်ရွက်လျက်ရှိပါတယ်ခင်ဗျာ။အခုဘက်သို့ဆောင်ရွက်မှုများကိုအရှင်မြတ်အပေါင်းရေဒီဘက်တော်ကိုဒါဆိုင်မမကူညီအားပေးသူများကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။ဒီဘက်တော်အသင်းဆောင်ရွက်လျက်ရှိတဲ့ရုံးကြီးလမ်းတစ်ဖက်ချမ်းမှာဘုန်းကြီးကျော်ဝါကြီးလမ်းတစ်ဖက်ချမ်းမှာလည်းဒီဘက်တော်အသင်းပိုင်ကောင်းများကိုထောက်တူနိုင်သောတော်မူတော်ကြီးကိုရလည်းပဲဆရာတော်ကြီးဆရာတော်ဦးဆက်ကအပေါင်းအပိုင်းတော်များကြီးရလည်းအပိုင်းတော်များကြီးကျေးဇူးတော်
เดี๋ยวเราดิขันมาดูความผู้ชมเนี่ยตัวเนี่ยปัดเอาสตูเข้าหูยาสีที่มาดีเดียวตัวพี่ปัดเอาอย่างเดี๋ยวเราดูดีเซนจะยินดีเนาะว่าละเดี๋ยวเราดูยี่ห้อเช่นที่น้องส่งยี่ห้อเช่นที่เรายี่ห้อเช่นนั่นมันง้อหูอากงเจ้าของส่งเล่นในที่พี่มาดีเดียวเดี๋ยวเราดูยี่ห้อเช่นเนี่ยไงส่งเล่นมึงเนาะหูน้องนานน้องเก่าเนี่ยเส้นเลยดาวท่านส่งเงาเลยอย่าคู่แก่ตัวคนเนี่ยเจ็บไปอะไรมีอดีจำมีอดีอย่าคู่เลี้ยงปีจีนเราลุงเอ็งเป็นเนี่ยผมไปคนเดียวผู้บังส่งเลยสิบันเดียวต้องไปบ้านตัวยองต้องไปรอยชาวเต็มหัวส่งได้อะไรอย่าคู่แก่ตัวเส้นเลยปีเนี่ยมองใจคนเนี่ยด้วยจำแก่ตัวเนี่ยเราเส้นเราเชียร์ในพี่อันเป็นยุคที่สี่ฮะพวกประมาณนั้นนะครับเจ้าสิ่งนับไปยาวไปยุคนี้เลยสิจะไปโดนยุคตรงนั้นละตรงนี้กูเลี้ยกูเช่าว่าตรงนี้กูตรงนี้กูเลี้ยกูเช่าว่าตรงนี้กูเซตัวเองรู้เรื่องไปยาวอะไรเลยทุกเมื่อยาวแต่ก็รู้สึกอับอายเดียวอารมณ์จิตจิตมันเองดวงวิญญาณของมีมนต์เองอุปทานสัมปิณีเนาะเดี๋ยววิงานะสิ่งเนี้ยบุตรนี่ก็พระเจ้าก็มีเนี่ยสิ่งนี้นโมตัสสะต้องเจอแล้วพระพุทธเจ้าก็งานะก็ควรอย่างที่บาติเนี่ยสิ่งนี้เสียแล้วพระธรรมเสียแล้วมาเสียชีวิตอย่างที่บาติเนี่ยสิ่งนี้นวังนะอนุมวยะเสียแล้วได้อย่างที่บาติเนี่ยสิ่งนี้ว่าในเมื่อพระนามตาคุณตุกามุสุสุญญาโกยิ่งใช้ปัญญาเนี่ยพิวยามิปาริเดียสิ่งเจ้าบอกว่าท่านนั้นที่การได้ดูต้องยิ่งเยอะเสียดีที่นี่เนี่ยเดี๋ยวพระนามยกย่างมิปาริเดียสิ่งเจ้าพระพิโรพระพิโรชาวราบีพิเดียสิ่งเจ้าเจ้าเราพยานี่ญาติญาติของเราท่านนั้นได้ทำยาอาลงนโมท่านนั้นต้องยิ่งเยอะสุดยอดเลยอาการเราไม่เลยที่บ้านยาเยาวีเดอรู้ที่จะปั่นเราชอบเราอาบัติยานโมตัสสะภะคะวะโตอะระหะโตนะมะสังฆุปปาทานโมตัสสะภะคะวะโตอะระหะโตนะมะสังฆุปปาทานYeah.
Yeah.
ิบุตรันตระนังเลสามิตัตยามิยมันตระนังเลสามิตัตยามินังกันตระนังเลสามิตัตยามิยมันตระนังเลสามิตัตยามิยมันตระนังเลสามิตัตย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 ามิသံဃာကိုယ်နဲ့သံဃာဆွေမြတ်စီကမြေဒီတရဏဂမနံပရိဘုံနံသန္နာတိပါဒဝရမိတေခေါရံသမာတိယာမိသန္နာတိပါဒဝရမိတေခေါရံသမာတိယာမိဒုရတ္တလေဒုရတ္တလေမတ္တပေအမေဆောင်ပါမိအမေနာဒါနဝရမိတေခေါရံသမာတိယာမိသောဇာလေသောဇာလေငါကိုယ်ဝဲသောဇာလေမြေသောမာမိမြေသောမာမိတောင်းတုမစ္ဆာဇာရဝိရမိတေကောရံသမာတိယာမိတောင်းတုမစ္ဆာဇာရဝိရမိတေကောရံသမာတိယာမိကာမဂုံလေမမဝေမမဝေမြေသောမာမိမြေသောမာမိဘာဝတော်ဝိရမိတေကောရံသမာတိယာမိဘာဝတော်ဝိရမိတေကောရံသမာတိယာမိလေယာမိလေသက္ကရေ1359ခု
တဇောင်းဘုံလတိကျော်ဆက်တည်းရဲ့ဒီနေ့ဆက်တော့ရဲ့ဆက်နေရဲ့ဆက်တလ2018ခုတခိုင်းကြီးနဲ့တောက်ကြီးမျိုးဒုဝဉ္ဇနာယေကုဏီမောအသိမ်းမပူဇီပူဆောင်ပြု၍အာလောကောဇေနနာရှင်မိသားစုတို့ကဝိုင်းဝန်းစွာဆောင်ရွက်ကြကုန်သောတရားအလိုဝဲတတ္တယမြတ်ဒီနေ့တနေ့တော်ပင်မလာခဲ့တဲ့ပုဂ္ဂိုလ်မန္တန်များတို့ဒီဆရာအဆုံးမလေးတွေကိုနာလေနာလေရပါစေညာတဲ့အတိုင်းနဲ့သိနိုင်ကြပါစေတိတဲ့အတိုင်းနဲ့ပဲကျင့်သုံးလို့မင်းညာဘုံညာလေးမှာချမ်းသာဤထောက်ပံ့ဖြစ်ကြပါစေလို့မေတ္တာလေးပို့ပြီးတော့ဒီနေ့မြတ်စွာဘုရားရှင်ဟောပေါ်ညွှန်ကြတဲ့တရားတော်ကောင်းကောင်းများတော်တဲ့ကခန္ဓာဝရတန်ရုပ်ပါဠိတော်အတ္တစီသုတ်တန်ကိုရှင်းခံပြီးတော့ဟောပြီးမှဖြစ်ပါတယ်အဒတိဒုဒ္ဒံရှိခံတရားတော်တဲ့ဒုဒ္ဒံလူရင်းလေးကိုပဲကောင်းစီတတ်ကြတို့ပါဒုဒ္ဒံပါလိအဒတိဒုဒ္ဒံရှိခံတရားကိုဇဂနဲ့ကိုပြောရရင်တော့အကောင်းဆုံးမြင်လို့ကောင်းဆုံးတည်ရမယ်ဟုတ်လားမှန်ပါဗျာကုသိုလ်နဲ့နေရင်ကုသိုလ်နဲ့တည်မယ်ကုသိုလ်စိတ်နဲ့နေသောပုဂ္ဂိုလ်သည်ကုသိုလ်စိတ်နဲ့တည်ရမယ်မှန်ပါဗျာကုသိုလ်စိတ်နဲ့တည်တဲ့ပုဂ္ဂိုလ်သည်ဒုက္ခတိဘဝမှနိဗ္ဗာန်သာလည်းလဲရောက်လာရှိမှာမှန်ပါဗျာဒါကြောင့်မို့လို့တရားမောင်မီတရားမရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ပုံတော်မှဆလို့ကိုယ်တော်တန်တဲ့ဗုဒ္ဓမြတ်တိပွားများကြမယ်ဘုရားကိုအာရုံပြုခဲ့တော်ရှိပြီးတော့မိမိတို့ရှိပေါက်လိုက်တတိယသံပေတော်မူလည်းရှိတဲ့မြတ်စွာဘုရားရှင်ကိုယ်တော်မတ်ဆလို့ကိုယ်တော်တန်တဲ့ဗုဒ္ဓမြတ်တိပွားများပဲအာလို့အာရုံပြုထားကြဒေသောတိတောကာရောညီနာဗရံဗရံဓမ္မဝဟောကရောဘယံဓာနိဗ္ဗာန်ဩဒိသံဒုက္ခရံကရံနာတောငါဤဘုဝေနောကိုကေတိငါလေမရှံသူနံမြတ်တို့ဤကိုစားရာပစုမြတ်တော်မူသောဘယရှင်ကိုတော်မြတ်ကြည်တိကာရောညေနတတဝခမိဆင်းရဲခြင်းကိုလွန်ကြီးခြင်းမြတ်သနာတော်မူလတော်မှာကရုဏာတော်သည်သေးသောဒီတော်မရှောင်သောခါကထက်ထလို့သောအတ္တိဖြစ်၍ကရောပယံဓာနိဗ္ဗာန်လည်းလည်းမီလောက်အနိယောက်လည်းရဲ့မြင့်မောင်ပြုရံမြတ်နိဗ္ဗာန်ကိုဩဒေသရတ္တကိုလည်းမယူကဘုရုသွဲတာပဲဆုံးပွား၍ဒုက္ခရသမံလို့မြာကမကြံအားလားအောင်သူရှင်တော်ရဲ့ဖြစ်ခြင်းတော်မူသောပါရမီတော်ဖြစ်ကိုတရကာရတော်နေသိရှိခိကတသိညာထိသိင်းစင့်စင့်ဖြစ်ခြင်းတော်မူလည်းရှင်ဗရဒံသူရဝါတို့၏အကျိုးကိုအာဝဟောကိုစင်ရဲ့မူလည်းလည်းရုပ်ရှုလည်းအမှုပါလုံးရဆောင်တော်မူခဲ့ပါသောဓမ္မကဝန္တံယခုခေငါကိုကဲ၍ငါလည်းမရှမ်းလူနာမြတ်တို့ဤကိုစားရာမျက်စုဖြစ်တော်မူသောဘုရားရှင်ကိုတော်မြတ်ဤကိုဘုရားမဂ္ဂတရားဟောတရားနာဖြစ်ကြကုန်သောသာရောသမီးတော်ဘုရားဝတ်တော်တို့သည်နမောကာယဝစီမနောရှိနေရဲ့ဣဇရိညွတ်ထုလက်ဆောင်မူကရှိခိုးဥညွတ်ကြပါတော်သည်မြတ်စွာဘုရားဝေယဣတိနသစ္စာဝိဇ္ဇနာယောနောသံဘောဓုပြန်ယ
ုံမန္တောပရိသစ္စပဏာမစကားကိုရွတ်ပတ်တဲ့ဆေပူဇော်ရတော့ကုသိုလ်စေရနာသရာဆောင်းတို့ကြောင့်တပည့်တွေလူရဲ့ရဲ့နဲ့ပြပြပြမကြွကပင်းတော့အလုံးစုံနဲ့ရေကုန်သောပါဠိတော်အလုံးကုန်သောရောက်ရှိလာကြတဲ့တရားနာသိက္ခာဉာဏ်နဲ့ရုပ်ကိုယ်မျိုးသားများနေသူနဲ့သတ်နိုင်ငံလုံးနဲ့သံဃာသူကဘာသာတို့ဒီရောကာစယောဂကသိမ့်မှလည်းကြီးကြီးကြပါစေနေတုပါစကိုစင်းရဲ့စိတ်စင်းရဲ့ပုံမှန်လည်းကြီးဝေးကြပါစေနေမယ96ပြန်မေယောဂတို့မှလည်းကြီးဝေးကြပါစေနိဗ္ဗာန်ကသာမညုပ်မင်းတော်ရှင်တို့ကိုဆိုရင်ချင်းကြောင့်ကြခြင်းပေါ်မှာလည်းပြည့်ဝနေကြပါသည်။သမ္မာမင်္ဂလာနိလောကီလောကုတ္တရာကောင်းကျိုးချမ်းသာတို့သည်ဝရဏတို့ပါနိုင်ကြပါသည်။သမ္မာဒုက္ခဏံလုံးစုံသောလောကီချမ်းသာပြာလောကုတ္တရာချမ်းသာပြာတို့သည်ဝရဏတို့ယေဖို့ဘုလားသောမြေတ္တာချင်းတော်အနုဘောတော်တို့ကြောင့်စိတ်ကျေနပ်၍ကျမ်းကျမ်းမှမှချမ်းသာတာရှိနေကြပါစေကုန်သတည်းတမိတော်ကလုံးကိုမြတ်ရကမ္မထံစီချံပြမယ်လူနတ်ပြန်မှာဘုရားဘုရားဘုရားသံဃာကိုစင်ရကြပါစေဘုရားဘုရားသံဃာရဲ့ပြင်းဝိဝိရှင်ယနေ့ရှင်းတာကြပါစေ31ရွာ32ရွာရှင်းတာကိုစိတ်ငြိမ်းကြပါစေသံဃာကိုစိတ်ငြိမ်းကြပါစေသံဃာရှင်းတာကြပါစေနန္ဒစိတ်တော်ညာတရဝသံဃာကိုစိတ်ငြိမ်းကြပါစေသံဃာကိုစိတ်ငြိမ်းကြပါစေအန္တရာယ်ရှင်ရင်းချမ်းသာကြပါစေဘုရားမြတ်စွာသာသနာ့ဘုရားတည်သို့လင်ပါစေယဟန်သံဃာအလုံးမှာသာသနာတော်မြတ်ကြီးဆောင်ပါစေ။သာသနာလာမင်းကျေကျေမင်းအလင်းဘဝတည်ပါစေ။အလင်းရောင်ကိုလက်ခံကြိုးကျင်းလို့နေမြတ်ကြပါစေ။ရောင်ပါခြင်းခြင်းနိဗ္ဗာန်နဲ့ဆံညာနေကြပါစေ။ရပါခြင်းချင်းနိဗ္ဗာန်ဆင်းရဲနိုင်ကြပါကုန်စေ။ဘုရားကျေးဇူးကြီးမားတော်သောယရဏသုံးပါးဆရာသမားများ၎င်းပူဇော်လေးရှိကြကုန်သောယဟန်တကာယဟန်မအပေါင်းတို့အားရှိသည့်တရားထုတ်ခြင်းတရားဟောခြင်းသာသနာ့ဖြင့်ကုသိုလ်ဖြင့်ကျေးဇူးဆက်ပါ၏။အာလောချမ်းမြတ်သာသာပြီးထိုင်ပြီးတော့တရားဟောကြားတရားနာကြမယ်။ဆန္ဒကချမ်းသာတလို့ထန်ပြီးတရားနာနိုင်ပါမယ်။ဘုံညာဝဒုက္ခံဇနိတိ။အဘုံညာဒုက္ခံဇနိတိလို့ဘုရားဆုံးမကိုအဋ္ဌိပန်စင်ပြီးတော့တရားရှင်ကဘုံညာဝဒုက္ခဇရေတိကိုယ်တော်ကောင်းမှုတို့ဖြင့်ဝိပျော်တည်းရှိသောပုဂ္ဂိုလ်တို့သည်ချမ်းသာခြင်းသဘောကိုရဲ့တန်ကျေစုပြုလိမ့်မယ်အဘုံညာဒုက္ခဇရေတိမကောင်းမှုကာယကံဒုစရိုင်းနဲ့နေတဲ့ပုဂ္ဂိုလ်မကောင်းမှုဝစီကံဒုစရိုင်းနဲ့နေတဲ့ပုဂ္ဂိုလ်မကောင်းမှုမနောကံဒုစရိုင်းနဲ့နေတဲ့ပုဂ္ဂိုလ်တရားမကောင်းသောကံကြောင့်မကောင်းသောနေရာကိုရောက်ရတတ်တယ်။ဟုတ်လား။မှန်ပါဗျာ။အဘုံညာဒုက္ခဇနိတိမကောင်းသောဒုစရိုင်းဒုရာဇီဝတို့ဖြင့်အရှင်ဒီသုံးချုံနေတဲ့ပုဂ္ဂိုလ်ရဲ့ဘဝ
နောက်ဆုံးဘဝတမလွန်ဘဝကိုရှည်နှမ်းတဲ့ခါကာလမှာမကောင်းသောနမိတ်ဆိုးကြီးကိုမိမိပြုလုပ်လာခဲ့တဲ့မကောင်းသောအမှုသောနမိတ်ဆိုးကြီးကမကောင်းသောဒုက္ခတိဘဝကိုအကျိုးပေးသွားလိမ့်မယ်ဟုတ်ကဲ့လားဒါကြောင့်ဤသည်ပုဂ္ဂိုလ်မဆိုးယံဖြစ်စေလူဖြစ်စေအာလောကပုဂ္ဂိုလ်တွေပုဂ္ဂိုလ်တွေစိတ်ထဲမှာကိုယ်တော်ဖြစ်စေရသည်ကိုယ်တော်လုံးစေရသည်ကိုယွေပြီးနေစီနေတဲ့ယွေရှယ်နေရလိမ့်မယ်ဟုတ်လားကိုယ့်ကိုယ်ကိုအကောင်းဆုံးပြုမြင်နိုင်တာကမိမိမှတပါမရှိဘူးတော့ဘယ်ပုဂ္ဂိုလ်ကလည်းပဲမပြင်းနိုင်ဘူးအကောင်းဆုံးဖြစ်အောင်မိမိဘဝရဲ့အရှင်သခင်ဒီမိမိသာရှိဟုတ်ကဲ့လားကောင်းသောနေခြင်းနဲ့နေတဲ့ပုဂ္ဂိုလ်ဒီကောင်းသောတည်ခြင်းနဲ့တရားတဲ့နေခြင်းဆိုနဲ့နေရင်တည်ခြင်းဆိုနဲ့တရားတဲ့ဟုတ်ကဲ့လားနေခြင်းဆိုနဲ့နေရင်တည်ခြင်းဆိုနဲ့တရားတတ်တယ်ဟုတ်ကဲ့လားနေခြင်းကောင်းတော့တည်ခြင်းကောင်းတယ်နေခြင်းလာရင်တည်ခြင်းလာတယ်ဟုတ်ကဲ့လားအဲဒီတော့မိမိဘဝတစ်ချောင်းလုံးအတွက်ကောင်းအောင်လဲဘယ်သူတို့မကောင်းအောင်လဲဘယ်သူတို့အေးဘယ်သူမပြုကိုပြုတော့ကံဟုတ်တန်တော့ယံဟုတ်ကဲ့လားဘယ်ကံလဲပြုခုကောင်းတဲ့ကံဖြစ်စေမကောင်းတဲ့ကံဖြစ်စေဘယ်သူသာလဲအရှင်သခင်ဖြစ်လိမ့်မယ်ပြုသောပုဂ္ဂိုလ်သာလျှင်အရှင်သခင်ဖြစ်တဲ့ကိုပြုတဲ့ကံတရားကမမမမိကောင်းကျိုးဆိုးကျိုးကိုပယ်ရှင်မှာရွေးချယ်မယ်ပယ်ရှင်မှာရွေးချယ်သွားလိမ့်မယ်ဒီကံကြီးမှာဟုတ်ကဲ့လားဒီကလေးမှာကိုပြုလုပ်တဲ့ကံရည်ရည်ကအလုတ်ကြီးရဲ့လာလို့ဇောရီပြန်လာတဲ့ခါမှာချွေးကြီးကြီးပြန်လာတဲ့ခါကာလမှာရင်မောလာတဲ့အချိန်မှာမိမိကကောင်းတဲ့ကုသိုလ်ကောင်းမှုတွေဉာဏ်ဉာဏ်နဲ့ဒါနပြီးကဘာဝနာကုသိုလ်ကောင်းမှုနဲ့နေတဲ့ပုဂ္ဂိုလ်တို့ဒီပြုံးပြီးတော့လာလို့သုခရိနမိတ်ရှင်တာကိုအဲ့ဒါပြုံးပြီးတော့နေရင်ပြုံးတည်ရတာပေါ့ဒါကြောင့်ကုသိုလ်ကောင်းမှုတွေဟိလျောပြီးမကောင်းတဲ့တာယကံတွေမကောင်းတဲ့ဝစီကံတွေမကောင်းတဲ့ဒုစရတုရာဇီဝတုဖြင့်နေပြီးနေရာတိကောင်းပြီးသွားရသွားသံသစ္စာအစာလေးတဲ့ပုံပေါ်တွေဟာဒီကံဒီကာလမှာကိုလုံးတဲ့အာဟုသောကံတွေကမကောင်းတဲ့အာဟုသောနမိတ်ကဝင်ပြီပေါ့အဲ့ဒီအာဟုသောကံနမိတ်ကမကောင်းသောနမိတ်ကမကောင်းသောဒုက္ခတိဘဝကိုကြိုးပြီးပေါ့ဟုတ်ကဲ့လားမကောင်းသောကံဒီမကောင်းသောသူတို့ရဲ့လမ်းရာအပယ်လေးကိုရောက်ပြီမယ်။ဒီနေ့ဒီကနာမဒီအပယ်လေးကိုရောက်ချင်သလားမရောက်ချင်ဘူးလား။အပယ်လေးကိုမရောက်ချင်ဘူးဆိုရင်အပယ်လေးကိုရောက်စေတတ်သောအဟုသောမန္တညတွေကိုပါလို့ရတယ်။ခြောက်ချင်ရမယ်။မဏိကပြောခဲ့ပြီးပြီကြံတန်းတဲ့လောဘတွေကိုထိမ့်ပြီးကျန်တဲ့ဒေါသတွေကိုထိပြီးကျန်တဲ့မောဟတွေကိုထိပြီးဟုတ်ကဲ့လားငါလောဘရဲ့ငါဒေါသရဲ့ငါမောဟရဲ့ငါ့ကိုပြန်ပြီးနှိမ့်ဆက်မယ်လေအဲ့ဒီတော့ဘုန်းကြီးတို့ဘုရားတရားဓမ္မတွေဟောကုသိုလ်ကံထောက်ပံ့လို့ဒီနေ့လူဖြစ်လာရတယ်နော်အတိတ်ကကံတတိကကြီးစင်းပြီးလိုက်တာဒီလိုယန္တာသုံးပါးနဲ့နှိမ့်ဆက်တဲ့ဘဝကိုရောက်ဖို့အတွက်အတိတ်ကံပါရတာကိုဟုတ်ကဲ့လားလောလီပြီးသောအသိဘွားတွေကဘုန်းတော်တရားဓမ္မတွေကုသိုလ်စိတ်တွေအများကြီးရှိခဲ့သာသနာပြည်မှာတွေ့ရမှာလို့လူချင်းပြီးသာသနာတွေ့ရမှာသာသနာပြည်ရောက်တဲ့ကသစ္စာတရားတွေခန္ဓာတရားတွေကိုနားလည်အောင်ဟောပေါ်ညွှန်ပြအပ်သောဆရာဘုရားမှန်ကောင်းမြတ်တွေ့ရမှာလို့ဒီဟုတ်ကဲ့လားအဲ့ဒီသုတိတောင်းလာခဲ့တာဘုန်းကြီးတို့တရားဓမ္မတွေမပြည့်ဘူးလားဒီနေ့ပြည့်နေတယ်တရားဓမ္မတွေတော့မပြောလို့ကိုကျွတ်တော့တော့ပြည့်နေတယ်အတိစုတော်ပြည့်နေတယ်သို့တော့ဒုက္ခသစ္စာတော့ဒုက္ခသစ္စာမှန်တယ်သမုဒိယသစ္စာထဲမှာကုသိုလ်ကောင်းမှုတို့ဖြင့်နေလာခဲ့တဲ့သမုဒိယသစ္စာ
โอเคนะอวิชชาปัจจยาปัญญาวิติขาระอวิชชาတော့ရှိတယ်လေကုသိုလ်ကပညာဝိသင်္ခါရဖြစ်တဲ့သို့တော်ဝိဇ္ဇာဉာဏ်နဲ့တွဲပြီးပြုလုပ်လာခဲ့တဲ့ပညာဝိသင်္ခါရဖြစ်နော်အဝိဇ္ဇာတော့လုံးဝမရှိဘူးလားဆိုရှိတယ်အဝိဇ္ဇာတဝဲဝိဇ္ဇာတဝဲဟုတ်ကဲ့လားအဲ့ဒီတော့အဝိဇ္ဇာတဝဲဝိဇ္ဇာတဝဲတွေသိတယ်သို့တော်ရုံးမှုအောင်တော့ကမစိုးစားနိုင်ရဲ့ဘူးသိခဲ့တယ်ဘဝအကြောင်းနားလည်ကြရတယ်။ဒါပေမဲ့လို့လည်းကိုယ့်ရဲ့ဘဝပါရမီကမပြည့်နိုင်လို့ထက်ထက်လေးဖြစ်ရအောင်။ဘိန်းတော်တေဂာရမတို့ဒီနေ့ဒါနကုသိုလ်ကောင်းမှုတွေပြုလုပ်နေကြတယ်။သီလကုသိုလ်ကောင်းမှုတွေရရင်ပွားများနေကြတယ်ဝိပဿနာတရားတွေအားထုတ်နေကြတယ်။ဒါပါရမီဖြည့်နေတာနော်။ဟုတ်ကဲ့လား။ပါရမီဖြည့်နေတာပါရမီဆိုတာဖြည့်ပါညာနေနေပြည့်တာနော်အဲ့တော့ဒီနေရာမှာမြတ်စွာဘုရားရှင်ဟောတော်မူတဲ့သုတ္တန်လေးတွေကိုနမ့်ပြီးကြည့်လိုက်တော့တဏှိသောရှင်ကလာမြတ်စွာဘုရားရှင်ရာဇဂျုံတို့ဝေလုဝံကြောင်းလိုက်တော်တော်တဏှိသောတော်မူသောအချိန်မှာအတ္တတိဆိုတဲ့မခြေတပါနော်ဒါအာတတိဆိုတဲ့ပြန်တော့၃၄ပါရှိတယ်တို့တာ။အရှင်အာတတိကပစ္စောင်းလေး၅ခုတည်းကပါတဲ့အရှင်အာတတိကမဟုတ်ဘူး။နော်။နောက်တဲ့ရေယုတာဝကတပါ။အရှင်အာတတိမခြေကလက်တော်ဘုရားရှင်အဆုံးမလေးကိုနိုင်ယူမှတ်သားမိနေရင်လည်းမညော်လေးရဲ့တို့ရဲ့ဒီဘာကြောင်းလေးမှာနေမကောင်းဖြစ်တာ။မထန်နဲ့မတည်နဲ့မတော်နဲ့မလန်နဲ့တပိပိတလေးဖြစ်လာ။အဲ့ဒီတော့သူ့ရဲ့အလုတ်ချင်းဖြစ်တဲ့ဉာဏ်တော်လေးကိုငါရှင်တပိတော်ရဲ့အကြောင်းကိုမြတ်စွာဘုရားဆောင်သာပြီးပါ။အတ္တစိမခြင်းယတိယောဂဝေဒနာဖြစ်နေပြီ။မာလဂိလာနောလို့ဆိုတာကိုဤတံသောယောဂဝေဒနာတစ်ခုဖြစ်လာ။အဲ့ဒီယောဂဝေဒနာတစ်ခုဖြစ်လာပြီလို့ဆိုရင်မိမိကိုယ်ကိုဘဝသက်သာအောင်ပြုပြင်ပေးတဲ့ပုဂ္ဂိုလ်ကိုအာကိုရာပြီးခြားတတ်။ဟုတ်လား။ဒီနေ့တရားတော်မှာဒီပုဂ္ဂိုလ်ကိုအာကိုရာဖြင့်မခြားနိုင်ရဘူးလား။အပြင်လောကကိုယ်တော်အာဟုရမဟုတ်ဘူးနော်။သာတိအာဟုရမဟုတ်၊သမီးလည်းအာဟုရမဟုတ်၊လင်လည်းအာဟုရမဟုတ်၊မယားလည်းအာဟုရမဟုတ်။ဤကိုယ်မောင်မလည်းအာဟုစီရမဟုတ်၊တခဏကလေးကအပြင်ဘန်းလောက်ကအာဟုစီရတယ်။တကယ်တန်တရာအတွက်ကြလို့ရှိရင်သူတို့ကအာဟုရစင်စင်ဟုတ်ရဲ့လား။မဟုတ်ဘူး။အဲ့ဒီတော့အရှင်အာဒတိမထေရဟာသူရဲ့စိတ်ထဲမှာတော်တော်စိတ်မကောင်းဖြစ်ဘာဖြစ်လို့စိတ်မကောင်းဖြစ်တော့သူ့ဝေဒနာကြီးကပြင်းထန်လာတော့ဒီဝေဒနာကိုတွန်းလှန်ဖို့အတွက်သူတမာရီထူဆောင်လို့မရဖြစ်တယ်တရှင်တို့ကဒီယောဂဝေဒနာမဖြစ်စေလို့ကတမာရီသိအောင်ကောင်းတယ်တသိယောယောဂဝေဒနာကိုတမာရီနဲ့ပယ်လို့ရအခုသူပေါ်နေတဲ့ယောဂဝေဒနာကတမာရီထူဆောင်လို့မရဖြစ်တယ်အဲ့ဒါယဉ်မွန်းကြပြီးခန္ဓာကံစင်းတဲ့မှာနှလုံးမသာရလေးဖြစ်ဒီလိုပြင်းရတော့ကဘယ်ရသွားချောက်သူက၆ဖို့တခိုင်းတဲ့မြတ်စွာဘုရားရှင်ကောင်းပြီး၆ကားပါအာသတိမထေညာတိမြတ်စွာဘုရားရှင်ကိုပူညော်လိုပါလေလောကသဏ္ဍာန်ထဲမှာယောဂဝေဒနာတို့ကလည်းပဲအမြင့်မပြန်တိုးပွားတဲ့လာနေတဲ့တဏှာကြီးတဏှာကြီးတည်းကြီးတည်းရဲ့တင်းင်းနဲ့နီလာတယ်မြတ်စွာဘုရားရှင်ကိုချောင်းတာပါဘုရားရှင်ကိုဖူးညော်လို့တယ်မြတ်စွာဘုရားရှင်ဟောပေါ်ညွှန်ပြတော်တရားတော်မျက်ကိုနာရီမှန်သားလို့တယ်ဘုရုကတော့ဒီခက်လို့မတိုးပွားသေးဘူးလေခက်မတိုးတဲ့ခက်လို့ထင်ပါရဲ့
တကယ်တော့တုတ်တဲ့အခုခင်မာလို့ဆိုရင်ညသောဗျာအလံတော်ဒီဘာဟုတ်ဖန်းထားမှာပေါ့ဟုတ်ကဲ့လားဒီနေ့ဘယင်းတို့တရားတော်ဒီဘယင်းတို့အတွဲ၆ပဲဖြစ်သွားပြီ53နှစ်ကမှတဏ္ဍာဟောတဲ့တရားကိုတစ်ပတ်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 ဒီတဏ္ဍာတည်းတည်းထုတ်တာ6ပြီးတော့ဒီနေ့980ပုတ်တရားပုတ်ပုံ980ထုတ်တာပြီလောဘိတရားတွေလည်းပါတတိထာမိတဲ့မြတ်စွာဘုရားလက်ထက်ကဒီလိုမတွတ်တက်ဘူးဟုတ်ကဲ့လားတကယ်တွတ်တက်မယ်ဆိုရင်တရားရှင်အတန်တော်တွေကိုနားထောင်လို့ရအောင်မှာပေါ့နော်မဟုတ်ဆရာတော်တို့မှာဆီဆရာတော်ကြီးတွေအတန်တော်ဒီနေ့မရှိဘူးလားဘုံကလေးနှစ်ပေါင်း50တော်လောက်ကနော်69တော့ဟောခဲ့တဲ့တရားလေးတွေဒီနေ့နားထောင်လို့ရတယ်တွတ်တက်တာပြုလာတယ်နော်အဲ့ဒီတော့ဘုရားပြောတာတခုရှိတယ်ယန္တုတဲ့လောကမှာတေကြီးတရားနဲ့ပတ်သက်ပြီး၃မျိုး၃စားရှိတယ်နံပါတ်1ငါဘုရားရှိမယ်ဆိုငါဘုရားနဲ့တွေ့ပြီးနေမကောင်းဖြစ်တဲ့ကာမနာဘုရားကိုတွေ့လို့နာမယအဆုံးမတရားကိုနာယူမှတ်သားပြီးတော့အတိဒီကိမ့်ပြီးတော့သင်လုံသွားတဲ့ပုဂ္ဂိုလ်တွေရှိမိမိတို့ကြီးညိုလေးစားတဲ့ဇာတော်သံဃာတော်ကြီးကြွလို့မိမိတို့နေမကောင်းဖြစ်တဲ့ကမှာဇာတော်ကိုကြီးညိုလေးစားတဲ့ဇာတော်သံဃာတော်ကြွပြီးတော့ကိုယ်တင်မကောင်းဖြစ်တဲ့ကတရားဒိနာဟောရင်ဟောရင်ဒီတရားနှလုံးသွင်းပြီးတော့တရားတိဒီပေါ်ပြီးတော့သင်လုံသွားတဲ့ပုဂ္ဂိုလ်တွေရှိနောက်တဲ့မျိုးကတူတင်ဟောတာတဲ့တရားကြီးတူတင်ပြီးနာရီမသားလက်တွေကိုလည်းကိုယ်ရကျင့်ကြံပါမအားထုတ်နေတော့နေမကောင်းဖြစ်လာတဲ့ကောင်မဟောငါကျမ်းမစင်တော့တရားကြီးမှတ်ခတ်တာဒါလေးကိုငါကျမ်းမစင်တော့ဝေဒနာတွေကြီးမြတ်တဲ့အဲ့ဒီပြည့်တဲ့နဲ့ဝေဒနာကိုဆရာသမားကြီးကစိတ်ကိုချောချဖို့ခန္ဓာချောချဖို့ဝေဒနာကိုမပြိပိုင်နဲ့ဝေဒနာသဘောနဲ့ခန္ဓာကိုမှတ်ဖို့ညာရာကျင်နာတတ်တဲ့ဘက်တာကိုမကြည့်ပါနဲ့ညာဒီကပြည့်မှုသဘောနဲ့ခန္ဓာလေးကိုကြည့်ဖို့မင်းတော်မူခဲ့တယ်။အခုလည်းပေါ်နေပါပေါ်လာလို့အဲ့ဒါလို့ကျူတင်ပြီးကြင့်ချတဲ့အသက်ရင်းပြီးနေမကောင်းဖြစ်တာတကမှာသိတော့အဆက်ဆင်းမှာကိုအားထုတ်ခဲ့တဲ့တရားလေးကိုပြန်သတိရပြီးပြန်မှန်းရင်းမှန်းရင်းနဲ့တရားပြီးကိန်းပြီးတည်အောင်လုပ်တဲ့ပုဂ္ဂိုလ်တွေရှိသုံးမျိုးသုံးမျိုးစသုံးမျိုးရှိတယ်။အဲ့ဒီသုံးမျိုးထဲမှာကွာတဲ့နံပါတ်၁ငါဘုရားနဲ့ပြည့်ဖို့ဆိုတာသင်တို့ဖြစ်တယ်။ဟုတ်ကဲ့လား။ကိုကြီးညိုလေးစားတဲ့ဇေယတော်သံဃာတော်မြတ်တဲ့တိဘုဆိုတာလည်းဖြစ်တယ်နံပါတ်၃မြင့်တဲ့ကျူတင်ကြီးတော်ဒီတရားဒီညာဒီရတဲ့ကြင့်ကြံပွားများအားထုတ်ပြီးတော့နေတဲ့ပုဂ္ဂိုလ်ဒီဒီကံလေးမှာကျူတင်ကြင့်ချမ်းနေတဲ့တရားကပုဂ္ဂိုလ်ပြန်လေးလေးသုံးသပ်ပြီးတရားသိတဲ့တဲ့ပုဂ္ဂိုလ်ကတော့သိကောင်းတယ်ဟုတ်ကဲ့လားဒါဆိုဒီနေ့တချို့တို့ပုဂ္ဂိုလ်တွေဘယ်လိုအမြဲတမ်းလို့တွေ့နေရလဲလည်းရစီယုံနေမှာတော့ဒီ။ဩဘာဒိတာလာတော့ကဘာလို့လဲ။ထိုင်းနိုင်ငံရောက်သွားတဲ့ကျမရုပ်တွေသွားဆက်စည်းတယ်။ဧကမကြီးပြရောက်အညာလေးမှာလက်ကျက်လေးနဲ့တရားနာလေးပဲ။အဲစီယုံထဲမှာနော်။ဒီမိလေးတရားနာလေးတဲ့။တရားနဲ့ပါးစပ်လေးကလည်းပဲမဆင်းမဆင်းနဲ့ဟောနေတယ်။အဲသူ့အမျိုးတယောက်ကလာပြီးထောက်ထားတော့ဘုန်းကြီးတို့သွားပြီးတော့လူနာတော့မေးတယ်ပေါ့။ဒီနေ့မှာဆုံးလို့ဓမ္မကြီးပဲတို့အာရှိဗျာရေမကောင်းဘူးပေါ့ဗျာသူတို့ကရောက်ဆရာတော်တရားနေပဲနေဖြစ်ပါလေအဲတော့သူတို့လည်းဘုရားမင်းကြီးအဲ့ဒါရောက်ဆရာတော်ဒီမင်းမင်းနေတဲ့တရားနာနေတဲ့ရောက်ဆရာတော်ဒီဆရာတော်ဟုတ်လားဗျာသူတို့အပြင်မှာမပြည့်ဘူးဗျာတရားမဲ့ဒါနေရအမှုသိတဲ့ဒီပြည်တော်ဘဝမှာသိကျင်တဲ့ဗျာမနမောရလာတဲ့ညာဒီမောဒီရတာရှင်နေဒီတရားကိုလည်းဒီပြည်တော်နေတာပဲဒီပြည်တော်ဘောဒီရှင်ပြားပြောတာသိမှန်လေအဖို့ဆရာပြောစရာလေးကိုဒီပြည်တော်သိထားတယ်ဒီပြည်တော်မှာအဖို့လည်းရှိတယ်ဆရာသမားလည်းရှိတယ်ပြောစရာအတိလေးတွေဒီပြည်တော်မှာရှိနေတယ်ဗျာအယဘယားဒီတင်ပြ၆ဆန်းတာပေါ့နော်ဝန်တာလိုက်တာသူစိတ်ကတတိတော်ဘဝမှာအချိန်ပြတ်မတွေ့ရတော့ဘူးချင်းလေအချိန်ပြတ်လေဟုတ်ကဲ့လားတရားအသိဉာဏ်ရှိနေတဲ့ပုဂ္ဂိုလ်တို့ဒီအသက်ငယ်တဲ့ပုဂ္ဂိုလ်ဖြစ်စဉ်ကိုကြီးမ
ဲ့ပုဂ္ဂိုလ်ဖြစ်တဲ့အသိကြီးတဲ့ပုဂ္ဂိုလ်ဖြစ်စီအဖို့ကောင်းရှိဖို့လိုတယ်နော်ဟာရှိဖို့လိုတယ်တချို့သောပုဂ္ဂိုလ်တွေကြတာအသိဉာဏ်ကြီးလာတဲ့အဖို့မဲ့လာဟုတ်ကဲ့လားငယ်ဝေဒီဆုံးလာတော့တကယ်ရင်ရေးသားဒီပါဒီဝင်ပြီးနေလာခဲ့တဲ့အသိရောကြီးမြင်းချင်းမြင်းချင်းနဲ့ဘယ်တော့မှသင်ရတဲ့အသိဒီမပေါ်တော့ဘူးဝေးပွာသွားတဲ့ပုဂ္ဂိုလ်မရှိလားရှိလားရှိပါဘူးအဲ့ဒီတော့တရားဓမ္မဒေသနာထဲမှာဘာအဖို့ရှိရမယ်ပြန်ပြောတရားအဖို့အမြဲပြောဟုတ်ကဲ့လားတရားအတိကကလေးတွေမိမိသနာထဲမှာခန္ဓာကိုဉာဏ်ရောက်တဲ့အတိခန္ဓာကပေါ်တိုင်းပေါ်တိုင်းမှာကြည့်နေတာအစိပေါ်ဘဘယံယောင်လေးပေါ်ပေါ်ပေါ်လာတဲ့အာယံလေးမှာတတိမိတ္တိကြည့်ဒီဟိုတရားနာတဲ့အချိန်မှာဒီခန္ဓာကိုဟုတ်လားသူဒီရောက်နေတဲ့တရားဓမ္မဒေသနာထဲမှာများလို့ခန္ဓာကမဖောက်ပြန်နေဘူးလားတရားအပြီးနဲ့လုံးလုံးကြည့်လိုက်တရားကရူပံဘိက္ခဝေအနိစ္စံရူပံဘိက္ခဝေဒုက္ခံရူပံဘိက္ခဝေအနတ္တံယူပါလို့မဆိုနဲ့ပါဠိစကားလုံးကအမြဲမပြတ်တရဇဖြစ်ပြီးပစ္စည်းနဲ့အမြဲတင်သဘောကိုဆောင်နေတယ်အမြဲမပြတ်တရဇဖြစ်ပြီးပစ္စည်းနဲ့ဒုက္ခသဘောကိုဆောင်ပြနေတယ်အမြဲမပြတ်တရဇဖြစ်ပြီးပစ္စည်းနဲ့အနတ္တသဘောကိုဆောင်ပြနေတယ်အဲ့တော့ခန္ဓာကပြနေတာလေးကိုဉာဏ်ကလေးနဲ့ကိစ္စမိတောင်းရပြီးစိုက်ပြီးကြည့်လို့ရှိရင်ယောဂီပုဂ္ဂိုလ်ဟာဟောကြည့်ပြီးကြည့်တတ်ရင်အဖော်ရှိတယ်မကြည့်တတ်ရင်အဖော်မဲ့တယ်ဟုတ်ကဲ့လားပုဂ္ဂိုလ်သတိထားကြည့်ငါအဖော်နဲ့လားအဖော်မဲ့လားပုဂ္ဂိုလ်သတိထားဟုတ်တယ်လားငါအဖော်နဲ့နေတယ်လားအဖော်မဲ့နေတယ်လားကြည့်သံသမီးအဖော်ကအဲ့ဒါဖော်မဟုတ်ဘူးနော်သံသမီးဒီပါဝင်ဒီပေါ်မှာသွားပြီးတွေ့တာတက်မီနေတာဒီအဲ့ဒါဖော်မဟုတ်ဘူးအဲ့ဒီအဖော်ကအပယ်လေးကိုရောင်းတဲ့ဖော်နာမကျန်ဖြစ်လာလို့ရှိမဲ့ဆွေတဲ့မျိုးတဲ့ဆွေရင်ဆွေလာမဲ့ဥပဒံကြောင့်ဟောနေရည်ဒီကတော့၎င်းဒိဋ္ဌာတော့၎င်းအသူရကေတော့၎င်းတရိစ္ဆာတော့၎င်းဖြစ်သွားမှာပဲဥပမာလေးတစ်ခုပြောမယ်ရှင်းတော့ကတည်ယုံနိုင်ငံမှာသမိသာဘသုံးယောက်ရှိတယ်။တတိယောတတိယီကသေတော်သွား။ဒီကလေးမှာသူသားကိုမာရဏတာတဲ့။ဘေယောမှာတို့အကျွေးသိမ်ဘယ်လောက်ရှိတယ်။ဘေယက်ကမှာဘေဇီတိပုဂ္ဂိုလ်ဇီမဘယ်လောက်ရှိတယ်ကျွေးတယ်။အကျွေးရစရာလေးဒီငါဘာကမဲတော့မရှိတဲ့တပည့်မှာငါသား။အဲ့ဒီအကျွေးလေးကိုယူပြီးတော့မြင်းတို့သားလေးတယောက်နေကြအဲ့ဒါသားကိုမာပြီးတော့မာယူမာယူနဲ့မျောလင်းတယ်သူတောင်းဝါကြည့်တော့သိလုံသွားတယ်ဆိုကြပါစို့။ဒါလို့တဲ့ဘုဂဝါတလားကြော်လောက်ရောက်ပြီလို့ဆိုတော့မိခင်ကိုပြောတဲ့အမေသားအကျွေးတောင်းမွားမယ်နော်။အိမ်ပေါ်လေးတယောက်နဲ့သူအမေတန်လိုက်ဘာသားမြန်မြန်လာခဲ့နော်။နောက်ပြန်မှာပါအမေရဲ့ဒီခေတ်မှာလုံးတယ်လီဖုန်းလည်းမရှိသေးဘူးထင်ပါရဲ့။ဟုတ်လားဖုန်းရှိရင်လည်းအဆင်ပြေမယ်လေဖုန်းရှိပါလို့မှာဘယ်လိုအဆင်ပြေမှာတော့အဆက်တော်လုံးမှာပေါ့ဘုဒ္ဓဘာသာတရားနာတယ်အဲ့လိုလူဆောက်တော်တယ်မနာရဒုထောင်ပေါင်းကတရားနာတော့တင်မလဲခွေးတင်မလဲခွေးတဲ့တုံညာတို့တင်လို့ချင်ကိုလိုကာလမနေရအဂါရဝါဖြစ်တယ်နော်အဲ့နေရာဖြစ်ဖြစ်သာသတိထားရအဲ့ဒီတော့အမေကိုလွန်းနေတယ်အမေကသားကိုလွန်းနေတယ်လွန်းနေနေမကောင်းဖြစ်တာမစားနိုင်မတော့နဲ့ဒီပင်ပင်ဖြစ်ဖြစ်ပြီးတော့ဟုတ်သားကလည်းတလတ်တော့ကြံလာတော့တလတ်မပြည့်ခင်မှသုံးရက်လောက်အလုံးမှာသေလုံသွားချာတယ်အမေကြီးအမေသေးတော့အမေကဖွင့်ပြိတ်တာဖြစ်တယ်သူသားလာမဲ့လမ်းမှာတော်ထဲမှာပြိတ်တာမှဖြစ်တယ်ခွင့်ပြိတ်တာပေါ့ဖြစ်သူသားဆွဲလာသူသားကလည်းပက်ဆံစိုးနဲ့ထုတ်ကြည့်လာတာသူလမ်းငယ်တွေထဲမှာတလန်းကဓမြတပွဲကသူ့ကိုစောင့်နေတယ်ဓမြတိုင်းမဲ့လူလက်တက်ပြစ်မယ်အဲ့ဒါခွေးပြည်ဓမ္မလေးကသိတယ်သိတော့သူသားလာရင်လမ်းကိုမြင်းမြော်ပြီးနေတော့တန်းရောက်လာညာဘယ်ဘက်လမ်းကိုမလက်ခိုင်းဘူးအတင်းဆွဲခေါ်တဲ့ဟိုဘက်လမ်းပထမတော့ဟာဒီခွေးတကောင်ဘာမှန်းလည်းမသိဘူးသားမြမီပြန်ဆွဲပြန်ပြီအတင်းဆွဲပြန်ပြီအော်ပြီးဆွဲပြန်ပြီသုံးတတိထားပြတဲ့
哦，那地朗古光路么撇不起来，俺那没么光路，亏干那个家里的，现在干洗干洗的楼里的，俺今天好了，那个手水比较好，别个这份朗古过的嘞，俺光妈妈来说，别朗古别好吃，那后头面的，么没来到过，俺来要要。哎，我妈的，我的，嘿，我都知道。阿哥，你你知道不？阿妹，哦，你得帮帮我。那阿妹呀，其实那个孙子的阿勇叫，到人嘛，推荐的便宜的呗。好啦，哎，那这把这个年家老母的，现在嘛，今年的话，我帮你上山了，前面路。哎，咱都骗人的了，朋友。咱记得么？前年的哦，马来西亚，一块的，老干嘛？五百的那不是呀，帮我数的喽。虽然的五百的叫，蛮高的，帮我我要你的。我到那边面的兵委，哎呀，兵委起码的话，帮忙么点呢？对，没了一个面都是阿勇将对了光了把别的，亏别的别的喏，现在的不忘了，新的不忘了，再讲老衰的，把别的别的别的的嘞，这样阿弟没事喽，我也不要了，好改呀，你们这人嘞嘛，人气就好，阿不出差了。哎呀，你妈咪你不过都门面不熟的，那么计较不？啊，你啥说的嘞？娘们嘞，都怕说的嘞，娘们嘞，在家说的娘们嘞，都。不过不，没在娘家胡闹。那爸爸说的嘞，五百斤阿油；那你爸爸说的嘞，五百斤阿油。没呀，爸爸嘞，爸爸比小三，你爸爸说的那五百斤阿油。来呀，我比三姨的话，你爸爸爸比说的那五百斤阿油。OK 啦。哎，五百的阿油要保险。五百的阿油。有个人给我要啊，咱们都有要的，别话要呀的。有个人给我，现在的话了，新的给我。第一呢，新安的这没听面哈，南门江铁路了，都咱这样的有批新人家的培养嘛，对吧？批新人。都别这个阿木的呀，这不批的。别了，别了，别辛苦，沿着我多唱着，别转了。别了，别了，别辛苦了，这人家了，辛辛苦苦尿尿布啊，唱都讲的。别了，别个，俺这人么唱的，唱到个楼里面，俺们要好的个，好的好的嘛，唱的。哎，你说，俺这人么人家个，哎呀，好的嘛，那好的稀微了。你是的，你看我微的呢，骗的。真的高高兴，那都不来呀，自己去。哎呀，干没的，其他的谁的？有高贵的，就是么都花进去了。在哪呀呀呀啦？在新年这一天，在哪呀呀呀啦？么都花个去啦，都没了，那啥子呀？这里头也，看那姑娘嘛，便宜的，有高贵的那都的。在哪一年，在哪一年，都多发财呀！在一年，在一年，都阿龙的呀，嘛的呀，比的呀，在哪比的啦？阿龙的呀，比门龙的比哟！为了那个看那家新年拉发财呀！这比较的，这新年这些高那么些高发财呀！其他阿在是，第五年交易表面最难难的嘛，不老不的个事业啦。现在啊，不老不老，门内不偏，这比较不老些啊，你看娘的。现在俺这里，那边不老些的，我们地上人不得比较不老，弄堂子也得洗的啦。地上人不得弄堂子也洗比较不老些的啦，这比较地上人不得比，堂子也不洗毛片，没叫么放毛片，没叫到地上洗毛片。现在俺这里。咱们的今天的不得了，今天的嘛，咱们也洗的了，妈妈。
တပိတော့သမာဓိနဲ့ပတ်သက်ပြီးတန်တရာမနေဘူးရဲ့တပိတော့ကျမ်းမာစီလုံးကသမာဓိကြီးကိုထူထောင်နေနေရတယ်ဗျာလေညာတော့တပိတော့ဇံဝင်ဇာလို့ရတယ်လေဗျာအခုတပိတော့သမာဓိထူထောင်လို့မရတော့ဇာအာယုကလည်းမရဘူးအဲ့ဒါကြောင့်တပိတော့ရဲ့ဘဝမှာအောင်နေနေလေတတိယစိတ်မှာပူလောင်နေတဲ့ဗျာတတိယဒီသမားလေးထူတော်လို့မရဘူးအမြဲမပြတ်ပူလောင်နေရပါလေတတိယစိတ်ထဲမှာလည်းဒီလာနဲ့ပတ္တိကံတရားမှရှိပညာနဲ့ပတ္တိကံတရားမှရှိဒီလာသမားလေးပညာဆုံးပြည်ဒီမှာတတိယကံတရားမှရှိပါသို့တော်လည်းဇံတတိယဒီဇံအယုံလို့မရဘူးသမားလေးထူတော်လို့မရဘူးဖြစ်နေတော့တတိယစိတ်ထဲမှာပူလောင်နေရပါလေဗျာပင်မမိရပါဘူးသူကတရှင်တော့ကလောကီဇန်စိတ်နဲ့နေလာခဲ့တာကိုတခါပြန်အကျိုးကပြောတဲ့တရားအလုပ်တဲ့ကမှာစိတ်တွေကလည်းထွက်လိုက်တာဟဲ့တမန်တော်မမရဘူးတရားမရနိုင်ဘူးဆင်ပါလေဘလို့မလို့လည်းမရစိတ်တော့ပြီးရောရောတရားရောက်နေတယ်ငါသမာဓိမရတော့ဘူးမတရားမရနိုင်လို့ဖြစ်နေစိတ်တည်းကြာနေတယ်။ဟုတ်ကဲ့လား။အာသတိမထေကိုဥပမာရည်ပြီးတော့ဒီနေ့တရားဓမ္မတွေသဘောပေါက်ရမယ်နော်။မြတ်စွာဘုရားလမ်းကြောင်းပေးတဲ့သဘောလေး။အာသတိမထေမြတ်ကိုဘုရားကခြေသာအာသတိ။ဒီသမာဓိဇံဒီဒါလေးမြင့်မြတ်ဖို့နဲ့ရောက်ကြောင်းတရားဟောဖို့သမာဓိထူထောင်လို့ယတ္တမယတ္တာဓိကံဟုတ်ဘူးခြေသာအတ္တစီသင်ခန္ဓာကိုယ်ဤထဲမှာပဲခန္ဓာငါးပါးနဲ့ယုံနာပေါက်သည်ရှိသည်မဟုတ်ပါတော့အမဘုရားတပိတော့ခန္ဓာငါးပါးရှိပါတယ်ဘုရားယုံနာနှစ်ပါးရှိပါတယ်ဘုရားခြေသာအတ္တစီတဲ့အဲဒီယုတ်တရားနန္တရားယုံနာနှစ်ပါးတို့သည်မြဲသလားမမြဲဘူးလားမေးပြီဟုတ်လားအာသတိမထေရဘုရားကိုဖြည့်ပြီးသလိုဘုရားကဘုရားနေရာမှာယူပြီးတော့ဟောမယ်ဒေဂဓမ္မကြီးကအရှင်အာသတိနေရာမှာယူပြီးတော့ဖြည့်ကြရအောင်ဟုတ်ကဲ့လားဘုရားရှင်ကအာသတိရူပနိသဝအနိသဝတိခြေသာအာသတိဒီ32ပါးသောဘောဓနာ42ပါးသောဘောဓနာတို့ဒီ60ပါးသောဟောဒီယုတ်ခန္ဓာကြီးကမြဲသလားမမြဲဘူးလားလို့နေတယ်အာသတိမတိမြတ်ကခန္ဓာကိုကြည့်ပြီးတော့ခန္ဓာကိုတရွတ်တလုံးလုံးတရွရတမမလေး။ဟောပြန်ပြောင်းလဲနေတာကိုတွေ့မြင်ရပြီနော်။ဘုရားကပြောတဲ့စေတအာသီတဲ့အပြင်းအာယုံမတွေးနဲ့ခန္ဓာကိုထောက်ပြီးတော့ဖြေပေးပါ။ဒီခန္ဓာကိုကြီးကဘာတွေပြနေတယ်လဲဆိုတာခန္ဓာကိုဉာဏ်ထောက်ပြီးတော့ဖြေပေးပါ။ဒီစေတရရှိကြတဲ့ခန္ဓာကိုဝိပရိနာမလက္ခဏာဒုက္ခသစ္စာဆိုရင်တော့ဟောပြန်နေတဲ့ဒုက္ခသစ္စာယုတ်တရားကအနေနဲ့ပေါ့ပြန်နေတဲ့ဉာဏ်တရားကနေရာနဲ့တိပိနေတယ်။ပေါ့ပြန်တာတိတာတိတာပေါ့ပြန်တာဒါပဲရှိတယ်။အဲ့တော့ပေါ့ပြန်မှုသဘောနဲ့တိမှုသဘောဒီတဲ့ဉာဏ်ယုတ်နှစ်ပါးထဲမှာယုတ်တရားဒီမြဲသလားမမြဲလားမင်းအနိစ္စပါဠိယတ္တာပဲမမြဲပါဗျာ။နာမအာယုမမြဲတဲ့ဒီကြတဲ့ဉာဏ်တရားဒီနေသောအာနိစ္စမတိအနိစ္စပါဠိယတ္တာပဲဗျာ။နာလည်းမမြဲပါဗျာ။ခြေသာအန္တတိအဲ့ဒီယုတ်တရားနန္တရားတို့ဒီခြေသာသလားဆင်းရဲသလားဘုဇဂန်နဲ့ကိုမိပြေလို့ကြမယ်ဒုက္ခဝါဒုက္ခဝါဒီလို့အဲ့လိုမိတယ်နော်နာမရူပဒုက္ခဝါဒုက္ခဝါဒီအဲ့တော့ရှင်အန္တတိမင်းတွေကဒုက္ခမတိမလို့ပြန်ပြေပါလိဒုက္ခမတိမြတ်စွာဘုရားခန္ဓာကိုယ်တစ်ပါးလုံးအလုံးတရားဆင်းရဲနေပါတယ်ဘုရားဒကာဓမ္မတွေပုဂ္ဂန္ဓာကိုကြည့်ပြီးတော့ဖြည့်ခန္ဓာကဘောက်ပြန်ရနေတယ်နော်ဆင်းရဲကြနေတယ်နော်ခန္ဓာကပြတာလေးကိုမြင်နေကြည့်ခန္ဓာရဲ့ထိုင်ပြီးတော့ကြည့်ခန္ဓာရဲ့အိယာမှာအဲ့လေရောက်ပြီးကြည့်နေမကောင်းဖြစ်လာလို့ရှိရင်ဒီလိုလုံးမြင်နေချုံပြီးတော့ကြည့်နေမကောင်းဖြစ်တဲ့အခါဝင်ထွက်လို့မမှန်နဲ့ရင်မောပြီးတော့လာပြောတဲ့ပုဂ္ဂိုလ်တောင်မှပဲစိတ်ဆိုးလာတဲ့
ရှင်သာကွယ်တရားကိုနာယီကွယ်ဆယ်နာယီကွယ်သုံးနာယီတည်းနဲ့ဆက်ဆိုင်တယ်နော်သုံးနာယီတည်းနဲ့အဲ့ဒီခေါင်းနဲ့ချင်းနဲ့ဝင်းကြီးအောင်ရှိသေးတယ်နော်
ยังมีเรื่องเดียวเอ้ยนะเราสูงจัดหรอยี่เลยครับยี่นี่แหละทุกขนาดนี้เชื่อเสียก้องนี่แหละมาเบี้ยวมาเองกูจะเล่าหน้าดีกูเชื่อเสียก้องเอ้ยเราเรื่องนี้จะเล่ามาอเมริกาเยอะละพ่อผมที่นี่ก็ตรงนี้กูขอเองขอได้เท่าไหร่ยังเนาะช่วงนี้ยังนะဒီမော်လေးဒီလိုပြန်လဲဆိုတော့တဘောပေါ့သူကတော့ကိုယ်တော်စိတ်လေးဒီတော့မို့နေတယ်ပြီးတော့မှသူ့အမိနဲ့တော့သူ့အမိကခဏလေးလာပြောတော့မှဒီပြည်ကြီးလို့လာချင်းချင်းအမတ်ကြီးချုပ်ပြီးရှိဖို့ရလေခင်ဗျားကိုတကယ်တင်ဆက်ပဋိပိဒါချင်းချင်းငါးပါးနဲ့ရှိဖို့ရခလေးနေလေလေးနော်ခေါင်းနဲ့ကြော်ကြော်လေးပဲရှိနေတာချင်းနဲ့အတွင်းပြီးတော့ဘုန်းကြီးကြီးရောက်လာဘုရားရဲ့ရှိတော်ကိုအပြည့်ဖတ်တာဖတ်ပြီးတော့ငုံပြီးတော့ချိုးတယ်မြည်တယ်သမီးဘယ်လိုမှတ်တယ်ဘုံဘုံပြောတယ်လို့မှတ်တယ်ဘုံဘုံပြောတယ်လို့တွေ့နေတယ်တပည့်တော်ချမ်းသာတယ်ဗျာတပည့်တော်ခန္ဓာကိုယ်တစ်ကိုယ်လုံးမှာတပ်ဖြုတ်ဖြုတ်တလုံးလုံးတရားဖြစ်ဖြစ်နေတာကိုတပည့်တော်တွေ့နေမြင်ရတယ်ဗျာဖြစ်ဖြစ်နဲ့ဖြစ်တာဖြစ်တာကသူ့ဟာကိုဖြစ်နေတာဖြစ်နေတာဗျာတပည့်တော်တဲ့မှာမဆိုင်သူ့ဟာကိုဖြစ်ဖြစ်နေတာရဲ့တပည့်တော်ကကြီးနေုံလေးပဲဗျာတပည့်တော်ဒုက္ခရဲ့ယတနာကိုလည်းဆင်းရဲနေတယ်တခြားဗျာကြည်တာတခြားဗျာဆင်းရဲတာတခြားကြည်တာတခြားဗျာသူအတော်ပေါ်နေတာတခြားဗျာကြည်တာတခြားဗျာသူအတယောက်တည်းရှာပြီပဲဘာမှမဆိုင်ဘူးဗျာသူအတော်ပေါ်နေတာတပည့်တော်လည်းဘာမှမဆိုင်ဘူးဗျာအဲ့တလို့ပဲမြင်နေတယ်အော်ကြည်စမ်းကြည်စမ်းသူရဲ့နှလုံးသားလေးထဲမှာဗာဓာတ်ကြီးပေါ်ရွေးနေတယ်အရိယာဓာတ်ကလေးကြီးအတိတ်ကလို့စီကောင်းနေတော့အတိတ်ဘဝကမရိတန်ကြီးလို့စီကောင်းတာဟုတ်ကဲ့လားသူရဲ့တန်တန်ရင်းမှာ3နာရီဇက်တက်ရေတိုင်းပေါ်တရားမှတ်နိုင်တယ်ကဲလူကြီးတွေကမှမှတ်နိုင်ဘူးအခုတရားတစ်ချက်ပုံပေါ်လေးကြီးဆိုင်ရဟိုလုံးဒီလုံးတန်နာရီဓမ္မပဲမငြိမ်မသက်ဘုရားခွန်နဲ့ကြော်ကြော်လေးတော့အရွယ်လေးလုံးဝမလုပ်ဘူးလုံးဝမရှိဘူးလုံးဝမပြောဘူး3နာရီကြော်ကြော်ကြီးကိုထိုင်ခဲ့တရားမှဖြစ်တယ်တရားနဲ့နာတယ်တရားနဲ့မှတ်ကဲလူရင်းပြောကြပါဘုံတို့ဉာဏ်ဒီဗရဏနော်ဟောလိုက်တဲ့တရားဒီခန္ဓာဟောနေတဲ့ပုဂ္ဂိုလ်ကခန္ဓာကိုထောက်ပြီးတော့ဟောတော့နာယူတဲ့ပုဂ္ဂိုလ်ကခန္ဓာထောက်ပြီးတော့နားထောင်ချက်အဲ့ဒါခန္ဓာဉာဏ်ရောက်ပြီးအဘုဒ္ဓတွေရောက်တော့တာနော်ဘုရားရတော့တစ်ချီချီလေးမှသူအရိယာဖြစ်မယ်ဘုရားမောင်တော်နေရာလေးမှာလားလို့ဆုစေချက်ပါပါဘုရား။ဘာကြောင့်လဲဆိုတော့ဘာကြောင့်လဲသုတ္တနာလေးမှာဒီအွယ်လေးမှာဘုရားကိုသိကြည်ညိုတတ်တယ်။နာနာကိုသိကြည်ညိုတတ်တယ်တရားကိုသိကြည်ညိုတတ်တယ်။ဟုတ်ကဲ့လား။အရိယာမျိုးစိတ်သူ့မှာပါဝင်ပြီးသားဖြစ်နေတယ်။ပါပါဘုရား။ဘောစင်းသားပြီးတဲ့အတိတ်ဘဝကြီးကညာသောတာပန်ဖြစ်ပြီးတော့နေရော့လားလို့သဘောပေါက်တယ်ဒါကြောင့်ပုဂ္ဂိုလ်ရဲ့အတိတ်ကဘဝကသောတာပန်ဖြစ်ခဲ့တယ်လေ။သောတာပန်နဲ့ဝိလာကလေးသောတာပန်လေးဝိလာ။ဟုတ်ကဲ့လား။အဲ့ဒီသောတာပန်သောသမီးတွေဟာဘုရားနဲ့တရားနဲ့သံဃာနဲ့ပတ်သက်တာလို့ရှိအလုံးကြီးရင်လို့ရှိ။အသက်ကြီးတာအသက်ငယ်တာမရှိ။ယရဏသုံးပါးနဲ့အလုံးလေးဆက်တယ်။ဟုတ်လား။ဘုရားသုံးပါးနဲ့တရားလေးလာရမှဆိုရင်ဘယ်တော့မှမတုံ့ပါလို့ဘူး။အဲ့ဒါဒီပေပုပ္ပရိသန်ဒီလူစီကောင်းတာ။ချင်းနဲ့နော်ဒီအာတ္တစီမချင်းမြတ်ကိုဘုရားရှင်ကချက်တာအာတ္တစီယုတ်တရားဒီမမြဲခြင်းသဘောရှိတဲ့နန္တရားဒီမမြဲခြင်းချော့သဘောရှိတဲ့ယုတ်နဲ့နှစ်ပါးတို့ဒီမမြဲတဲ့သဘောဆင်းမမြဲတဲ့သဘောတွေရှိတယ်ဒီခန္ဓာကိုမြင်နေတွေ့ပါလားမမဘုရားတွေ့ပါလေဘုရားတွေ့ပါလေဘုရားယုတ်တဲ့မမြဲဘူးဉာဏ်လည်းမမြဲဘူးဝေဒနာတွေရောမမြဲဘူးသိညာလည်းမမြဲဘူးသိသာရလည်းမမြဲဘူးဝိညာဉ်လည်းမမြဲဘူးယောဝိရဏတိယတိကာဝိညုတိချက်သာခြင်းမရှိဘူးယောဝိရဏတိယတိကာဝိညုတိဘာတစ်ခုမှကိုယ်ပဲကွာတာမရှိဘူးဉာဏ်နဲ့တွေ့သလားတွေ့ပါလားဘုရားဘုရားကရှင်းတော့ဟောပါလားတော့ဉာဏ်ကမီးပြီးလည်းရင်းလည်းရင်းလည်းရင်းနဲ့ချက်ဆိုရင်
mẹ xin xin bố xin xin giảm bỏ nữa. Thế là làm vô để ăn là gì đấy. Nhưng mà là tổng hợp phụ nổ. À dì dì đà là dì dụ dì nà dì khăn nhà bố ý bỏ mà thú truyền nhà dụ dì kì nè bố đủ đấy. Ok là khăn nhà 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 dì ạ dì nhà dì bố lên dì suy bè bố bố mà suy dì gà nà mà bì mẹ nhà nế bàn suy đà lết đà lãn nổ. Mẹ nhà suy đà lết đà lãn nổ. Cái xin chí lý lý mà anh em nghe đó xin lý mà bà biết đoán này đấy đưa bà sâu ngủ dũng biết đoán này đấy đã ác ra gì tốt là xin lý mà ok hả à xin ác ra gì mà xin lý nào sâu tụ gặp dạ hả đã đi chết đoán chắc nhớ bà tôi sâu ngủ ngủ lại nhà đó đã cũng có mà đi cho biết xin tụ gặp bóng lúc đi đi nhà chết bóng lên ngủ cho biết thì nên lúc đấy ai lúc đấy bốc bổ đi lấy cái thùng nhựa túi xoa để ăn một lần ra là để ăn đi làm cái bốc bổ đấy lúc gì mà tôi nghe mà tôi mì đi bốc bổ cái số ta mà đi xì đạp mà xì đạp đi cả cái nào mà bố ta mà đi nhà đi đâu mà dân đi chơi đi đâu mà quý bà ta làm mấy nhà mẹ lúc ấy là mình xì cũng nó ta mà cha nói vậy quý bà ta làm nói vậy nó cũng xì đấy ở đó khi đi cả ta mà đi xì nhiều đi rồi khi nào có nhiều người nó bao nhiêu chín chín cái nào đi chín cái nào nhiều người đi cả ई खाना तो ये तो मेरे लिए लखना बोलने हो सीने लिए लखना बोलने हो असुमे यार अनेता लखना ना बोलो किसे लखना किसे लखना नी जब ये सीधा दबोगा बातें सा दबोगा तें सा किन्हीं ले न्यानी का तना ऊपर तन का मधे हुला राजा दोता मोरी मन्नी हुला ये ऐसा राजा दोता मोरी चुनी युद्धिंग को मैं क्या पुन्या बो आउ nhất là bộ gì cái lễ ô chi ông ta yêu mà dân là ta chẳng mà bất đi bất đi sa ý là cả lần tu cả yên tu ba lên tu xin na ba dân na bất đi bất đi bất đi bất đâu soi tỏ ta chẳng biết sa tu lo ông để ăn luôn là cái gì ông ta chú ta ăn đồ lấy xin ra ba về công to ये माजन अजयन शिनु आलोगों मंदेरामा बदुरा गांवलोधी तो गायन तो जंग माजी चंदा जिंची जागोंदी वंदु भिजा बादे उन्हरी इरा काला शिनी ज्वालो काला बालो सीना तालना में तो भया जिनी जला वाटे ना चूरा मुगे रे वामाली तो कोने अंदर मंजे जब भये तालना रो अजूबु म्याई कोई ông hoàng mà tôi sống trong nền gia và gì còn gì kể cả nó bà lâu hôm nay đã có một trang sĩ gian gia mà chơi nhạc mà nền nghệ gia và gì đang chơi lên biên đi về xin lên biên chẳng bà gia và gì ao tay nhạc mà Thank you.
Yeah.
ဒီတရားကဘုန်းကြီးတို့အခုကဘာကိုပြန်တော့ရှာကိုယ်အိမ်နဲ့ကနေဒီကဘာတကဘာလို့ပြန်နေတယ်ဒီစုပ်ဘုဂ္ဂိုလ်တွေဆိုရင်ပညာမေးပဲတရားနာတယ်ဗျာဆာလေးပို့လာငါရရှာတယ်ကငါကြလာနော်အဲ့တော့တရားဆိုတဲ့အတိအကျကညီညာစီတဲ့အတွက်တန်းတော့
ကျေးဇူးတရားနာရတဲ့အခါမှာတရားတော်ကိုပဲဒီကအလိုပဲကျင့်နေလေးတွေကိုစိတ်ချတတ်ဖို့ခန္ဓာကိုယ်ဉာဏ်ရပြအတိတ်တွေကိုအခုတော့ပေါ်ဖြစ်တယ်အခုဘုန်းကြီးတို့ဒီသူငယ်သူငယ်ညာရေးကိုယ်ဉာဏ်ကိုအသိဉာဏ်ခန္ဓာလေးကဘုန်းတို့မြင်မှောင်လေးမမောင်ဝါ၆ထားတဲ့အတိုင်းပေါ့ ကိုမျိုးကိုနေရာကိုထာနာမှာအလိုအဆုံးနေရာနေနော်အလိုအဆုံးတကယ်မရှိမဖြစ်တာလေးအဲဒီမရှိမဖြစ်မလိုမဖြစ်တာလေးဒီကိုဘယ်လိုတရားဓမ္မတွေကဝိုင်းပြီးတော့ဆောင်ရုပ်နော်ဝိုင်းပြီးဆောင်ရုပ်ဝိုင်းပြီးတော့အလုပ်လုပ်ဖို့အဲ့တော့ဒီလေးခွေးတို့နဝကံမာတွေကသိတ္တဉာဏ်နဲ့အလို့ ဒီလိုတော့ဒိဋ္ဌာထပ်တော့ချန်လိုက်တယ်ဒိဋ္ဌာထပ်တော့ပေါင်းလေးရှိအောင်ချန်တော့ပြီးတော့အလုပ်လုပ်ရှိတယ်။ဒိဋ္ဌာနဲ့ဒါက30နိုင်ခေါင်းပေါင်းကိုထပ်ဒါ30နိုင်ခေါင်းတရား30နဲ့နိုင်ခေါင်းပေါင်းဒီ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 တရား30နဲ့နိုင်ခေါင်းပေါင
်ထူထောင်တာ။ကျောင်းမှာလည်းဘုန်းကြီးဦးဆောင်ပြီးတော့ဘုန်းကြီးအသိတရားမတည်ပြီးတော့ပုံကတဲ့တက်ကဘုန်းကြီးသိတရားမတည်ပြီးတော့လူတန်းတဲ့အိန္ဒိယရဲ့တရားဝဲမှာရတဲ့တော့တော့အဲ့တော့သိတရားနဲ့80လောက်ကိုဘုန်းကြီးမတည်ပြီးတဲ့အိမ်မှာညောင်းလို့မှာမောင်းမရက်ပြီးပြည့်ရ။အဲ့ဒါပရိယတိသန္တနာကိုပူဇော်တော်သောတကယ်ဒီလိုအနေနဲ့အဲဒီလိုခိုင်မြဲတဲ့သံဃာတော်တွေအလုံးချောပါလာရှိတဲ့သံဃာတော်တွေကိုဆက်တဲ့ကံတန်လေးရှိမြောက်နိုင်အောင်ဆက်တဲ့ကံတန်လေးပူဇော်နိုင်ဖို့အတွက်လိုအပ်လာနေတယ်ဟုတ်တယ်လားအရှင်ဘုရားတို့သံဃာလင်္ကာရစာမေးဝဲအတွက်အသိတော်ဘုရားကိုတို့တဲ့နဝကမ္မရေကတိတ်30ကိုဘုရားယူတန်းခဲ့ပါလေတိမ်50ကတော့ဝေညာဉာဏ်နိုင်ဘူးအသိအံတရားနဲ့30လား။ဒါလည်းမဟုတ်စီ80တိမ်80ကိုဒွေညာဉာဏ်ရုပ်ကောင်ပေါင်းလေးချင်းတို့တူတယ်လေ။ကျန်ရှိနေတဲ့နဝကမ္မကိုဘုန်းကြီးတို့မြောက်ဦးမြို့မှာတည်ထားတဲ့တန်းဖြစ်တဲ့ဘုန်းကြီးသက်တော်60ပြည့်အချိန်မှအဖြစ်ဒီတဲ့ဉာဏ်တော်60နဲ့3ပြည့်အမြတ်ထိုင်တော်မူဘုရားကြီးအတွက်ကိုလူကြံပါလေ။ကိုယ်သူကောင်းမှုအားလုံးမြတ်ဝေခံစားနိုင်ကြပါစေ။ချက်ပွဲမှာတိဆောက်တော့ပုံစံနဲ့တပုတ်တို့ပွားများတော့သိရင်အနည်းဆုံး800လောက်တော့ပုံဖြစ်မှာပါ800အများဆုံး1000ပေါ့လေ1000ဝန်းကျင်တော့အဲလိုပုဒ်တော်စိတ်ကြီးပွားများဖြစ်မှာပါနော်ကဲအဲဒီပုဒ်တော်ပေါင်းဖို့တော့အားလို့မြောက်ပြီးခံစားကြမယ်ဒီလိုလူတွေနဲ့တဏှာကိုယ်တို့ဒီစောင့်ချင်းရတာဒီလိုကိုယ်တို့ဒီပွားများတဲ့ဘာဝနာကိုယ်တို့ဒီဤကုသိုလ်ကောင်းမှုအဆုပုဒ်တို့တော့မအိုမနာမသိရင်းနေရဖြစ်တော့ဘုရားဘာကိုမြင်ရတော့သိညာတို့မြင်အောင်ပြပါပါလိမ့်ဗျာဤကုသိုလ်ကောင်းတို့ကအနိမတ္တကသနာလာစံစေကဤဘဝတရားတော်ဆက်လာကြဘုံတော်မိခင်ပါပြီမိဖောင်းဘောင်းဟောင်းဘိုးဟောင်းဘောင်းဆွေမျိုးပေါင်းနဲ့ဖြစ်နေတာဘုရားနတ်ကသာတို့မှာတော့ဘောဆုံးနေကြဘုန်းကြီးဆင်းရဲခြင်းဒုက္ခပေါင်းပေါင်းလုပ်နေကြပါသည်မိဘဘိုးဘွားဆွေမျိုးပေါင်းဒီကုသိုလ်ကောင်းမှုပြတရားဘုရားနတ်ကမြင်နေကြပါသည်သတိကြနေကြပါသည်သာတို့တို့မှာဘောဆုံးနေကြပါသည်အမြင်နဲ့မကြတဲ့သာသနာ့ကိုပေါ်ဆုံးတဲ့ညအရှိအနောက်တောင်မြောက်အရက်၄မြင်နာအရက်၈မြင်နာအရက်၁၀မြင်နာကိုစောင့်ကြောက်ကြမှာတော့လည်းမနာအပေါင်းတော့ပြိမှန်နေတာပြပါပြီ။ယနေ့ဆိုကုသိုလ်ကောင်းမှုကိုသုံးရည်ကြံနေသုံးရည်ပြိမှန်လူတန်းခဲ့တဲ့ဒါနတိကဘောင်းနာကုသိုလ်ကောင်းမှုတို့ကိုအသိဉာဏ်ကောင်းတဲ့မြန်နာအပေါင်းတို့မြောက်ပြီးခံစားပြပါပြီ။မြောက်ပြီးခံစားပြပါပြီ။ကုသိုလ်ကောင်းမှုတို့ကလူရှင်မိသားစုမိဘဘုရားဆင်းရဲမြင်နေအောင်ကျမ်းမြတ်သာသူပေါင်းစုံနေအောင်ဆောင်တည်ရတို့သည်တန်ခါးရဲ့ကျိုးရတို့ယုံကြည်ဓာဏ်ရပူစီခြင်းယနေ့ယခုပရိယတိသာသနာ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 သာသနာ၃ရက်ကိုသာသနာ၃ရက်သောအဖြစ်
အာရုံတွေကိုကျေးဇူးများပြုကြကြပါမို့အာရုံတွေကမှလည်းဝိုင်းပြီးပါဝင်နေပါကြောင်းဖြင့်အာရုံ